မင်္ဂလာပါရှင်။၂၀၂၄ခုနှစ်မေလ6ရက်နေ့အတွက်မိုးလေဝသနဲ့ဇလပရသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလပရမြို့ချမှုစီဌာနမှာထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့၂၄ရက်တွင်ကဖြစ်ပေါ်ခဲ့တဲ့နေပူချိန်ခြေနေများကတော့မကွေးတိုင်းဒေသကြီးအေရိုင်းဒေသကြီးရခိုင်ဒေသကြီးပဲခူးတိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာမေလရဲ့ပုံမှန်ပူချိန်နှုန်းထက်5ဒီဂရီစင်တီဂရိတ်မှာ6
ပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ကင်းပြည်နယ်နဲ့တင်းလိုက်တိုင်းဒါကြီးတို့မှာမေလာရဲ့ပုံမှန်ဘူးကျင်းတို့ထက်3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်ထိနဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့နေပြည်တော်တို့မှာမေလာရဲ့ပုံမှန်ဘူးကျင်းတို့ထက်2ဒီဂရီစင်တီဂရိတ်ပိုခဲ့ပြီးကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသပိုင်းတို့မှာမေလာရဲ့ပုံမှန်ဘူးကျင်းခန့်သာရှိခ
မကွေးမြို့အောင်လံမြို့တောင်တွင်းကျင်းမြို့စင်ပြူကျင်းမြို့တာယာဝတီမြို့နယ်ဘောလခဲမြို့တို့မှာ၄၂ဒီဂရီစင်တီဂရိတ်စီတို့ဖြစ်ကြပါတယ်။မှတ်သားဖွဲ့ရာမိုးရဲ့ချိန်များကတော့ကောတောင်းမြို့မှာ၁.၃၆လက်မှရန်ကုန်ကပ္ပအေးမှာ၃.၃၆လက်မှစောတော်မြို့မှာ၃.၃၆လက်မှမော်ဘီစပြိုင်မိုးလီဝတမှာ၃.၃၂လက်မှနဲ့ ရန်ကုန်မြို့လာလုံးမြို့နယ်မှာ၃.၃၆လက်မှမော်ဘီစပြိုင်မိုးလီဝတမှာ၃.၃၂လက်မှတို့ဖြစ်ကြပါတယ်။ဒီကနေ့နေ့လေတနအိုက်ခွဲချိန်မိုးလီဝတကျွရုမှာဖောင်းရွှေပေါ်ရာကပ်လီပင်လေပြင်းနဲ့ဘင်္ဂလားပင်လောတောင်ပိုင်းတို့မှာတိမ်သက်သက်ဖြစ်ရနေပြီးကျွန်ဘင်္ဂလားပင်လောအော်မှာတိမ်အနှဲငယ်ဖြစ်ရနေပါတယ်။မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းစွတ်ဒေသတွေမ
ပိုင်းဒေသတွေမှာလေပြင်းရောရောင်းနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တောင်ပိုင်းတို့မှာတိမ်တင့်ဖြစ်ရနေပြီးချန်ဘင်္ဂလားပင်လယ်အော်မှာတိမ်အနှဲငယ်ဖြစ်ရနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းအနှဲငယ်မှာအတင့်တင့်ရှိပါမယ်။လှိုင်းအမြင့်မှာမြမကန်ရတရှောင်းနဲ့ကပ်ပလီပင်လယ်ပြင်တို့မှာ3ပင်မှာ6ပင်ကန်ရှိနိုင်ပါတယ်။နက်ဖြစ်နေတဲ့ခမန်းချက်အနေနဲ့ကတော့ကချင်ပြည်နယ်နဲ့တနင်္သာရိုင်တိုင်းပြည်ကြီးမှာနေရကြကြနဲ့စကမ်းတိုင်းတာကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မန္တလေးတိုင်းတာကြီးရှမ်းပြည်နယ်တောင်ပိုင်းပဲခူးတိုင်းတာကြီးရန်ကုန်တိုင်းတာကြီးအေရတိုင်းတာကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရကွကြားမှုတချုံရွာပြီးစကမ်းတိုင်းတာကြီးအောက်ပိုင်းမကွေးတိုင်းတာကြီးနေပြည်ရောရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာတိမ်တင့်ဖြစ်ရမှာမယ်အခုဆက်လက်ပြီးမြက်ပြတ်အတွက်တိုင်းတာကြီးနဲ့ပြည်내များရဲ့မျိုးကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလွတ်သားနဲ့ဇလပေးရခံမှန်းချက်များကိုတင်ပြပါမယ်ရှင်
ပြည်တော်နဲ့အိမ်တို့ရဲ့အတွက်နှစ်ဖက်မြောက်ထိမိုးလေဝသချင်းနေခံမှန်းချက်မှာတိုင်အင်းသင်းသင်းဖြစ်ထွန်းပါမယ်အမြင့်ဆုံးဘူးကြီးမှာ39ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးဘူးကြီးမှာ28ဒီဂရီစင်တီဂရိတ်86ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရာကုန်မြို့နယ်အတွက်အတွက်နှစ်ဖက်မြောက်ထိမိုးလေဝသချင်းနေခံမှန်းချက်မှာ နေရာကွာကြာမိုးရွှံရွာနိုင်ပါတယ်။အမြင့်ဆုံးဘူးကြီးမှာ39ဒီဂရီစင်တီဂရိတ်တရနှစ်ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးဘူးကြီးမှာ25ဒီဂရီစင်တီဂရိတ်ခုနစခုနှစ်ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန်လေးမြို့နယ်အတွက်အတွက်နှစ်ဖက်မြောက်ထိမိုးလေဝသချင်းနေခံမှန်းချက်မှာတိုင်အင်းသင်းသင်းဖြစ်ထွန်းပါမယ်။အမြင့်ဆုံးဘူးကြီးမှာ39ဒီဂရီစင်တီဂရိတ်တရနှစ်ဒီဂရီဖာရန်ဟိုက်
မွေးတုံရွာနိုင်ပါတယ်ရှင်